ကျွန်မ International Banking ဌာနတာဝန်ခံတင်မြှုပ်ဖြစ်ပါတယ်။ International Banking အနေနဲ့ကဌာနအနေနဲ့ကတော့ကျွန်မတို့ဒီနိုင်ငံတကာကုန်သွယ်မှုနဲ့ပတ်သက်တဲ့ငွေပေးချေမှုတွေကိုအဓိကထားပြီးတော့လှုပ်ဆောင်တာပေါ့နော်။အဲဒီအတွက်ကြောင့်မလို့ဟိုနိုင်ငံတကာဘဏ်တွေနဲ့လည်းဆက်ဆံရတယ်။နိုင်ငံသားတွေနဲ့လည်းဆက်ဆံရတယ်ပေါ့နော်။နောက်ပြီးတော့ဒီမြန်မာပြည်မှာရှိတဲ့နိုင်ငံသားနဲ့ဆက်ဆံရတဲ့ကုမ္ပဏီတွေနဲ့လည်းဆက်ဆံရတယ်။အဲဒီအတွက်ကြောင့်မလို့ဒီဘဏ်လုပ်ငန်းတွေမဟုတ်ခင်တယ်ပေါ့နော်နိုင်ငံသားကုန်သွယ်မှုလုပ်ငန်းတွေကိုစိတ်ဝင်စားပြီးတော့အဖွဲ့အစည်းစိတ်တက်လည်းရှိမယ်စူးစမ်းခြင်းစိတ်ရှိမယ်နောက်ပြီးလို့ရှင်အဲတက်တက်ကြွကြနဲ့အလုပ်လုပ်ရှင်တဲ့လူတွေအကုန်လုံး IBD ဌာနအနေနဲ့စူးစမ်းပါတယ်အာလက်လက်ရာရွေးရှင်တွေအတွက်ကြောင့်မို့လို့ချက်ထားနိုင်ပါတယ်ရှင်ကျေးဇူးတင်ပါတယ်